ဒီနေ့လေ့လာမယ့်သင်ခန်းစာကတော့ Computer System ပိုင်း Screen Resolution အကြောင်းကိုလေ့လာမှာဖြစ်ပါတယ်ဒီ Computer Desktop Screen ပေါ်မှာ right click ထားပါတယ် Screen Resolution ကိုနှိပ်ပါမယ် Screen Resolution ဆိုတဲ့နေရာမှာဒီမှာ last setting ပေါ့နော် Screen Resolution setting change the appearance of your display ဆိုတာဒီနေရာမှာပုံစံတွေကိုပြောင်းခိုင်းတာပေါ့နော်ကိုလိုတဲ့နေရာမှာဒီဘက်မှာထားချင်လားဒီဘက်မှာထားချင်လားပြောင်းလို့ရပါတယ်ကြပြန် display မှာကြတော့generate new monitor အပြင်ဒီဘက်မှာဆိုရင် C24F 390 monitor ဒါတို့ကတော့ဒီမှာနာမ multiple display ဆိုတာကျွန်တော်တို့က duplicate this set this display extend this display show desktop only one နော်ပြန်အဲ့မှာ only two ကွန်ပျူတာနှလုံးနဲ့ချိတ်ဆက်ပြီးတော့သုံးမှာ multiple display ဆိုတာနော်အဲ့လိုမျိုးခေါ်တာပါ duplicate this display ဆိုတာဒီမှာတစ်မျိုးပြန်ဒီမှာရွေးထားတာ multiple monitor ရွေးထားနော်ကွန်ပျူတာနှလုံးနဲ့နေပြီးတော့ချိတ်ဆက်ပြီးတော့အသုံးပြုတဲ့အားလေးပေါ့နော်ကဲဒါဆိုရင်ဒီနေရာမှာ extend this display extend လုံးမလား extend ပဲလုံးမလား extend လုံးမယ်ဆိုရင်လုံးမယ်ပေါ့နော်ကဲဒါဆိုရင် resolution မှာဘယ်လောက်ထားမလဲဒါ recommended ဆိုတာဒီကွန်ပျူတာ resolution ကဒီကွန်နှစ်တင်က1080ပေါ့နော်ဒါကတော့ recommended လောက်ထားတယ် recommended ဆိုတဲ့အဓိပ္ပာယ်ကတော့သူကဒီ resolution နဲ့ပေးထားတာပေါ့ကဲသူ့ audio resolution နဲ့မထားအောင်နည်းနည်း resolution short ပြီးတော့ထားမယ်ဆိုရင်ထားလို့ရပါတယ်နော်ထားမယ်ဆိုရင်ဒီ1600 900တခုပေးထားတာရှိတယ်နော်ကဲ1600 900နဲ့ထားလိုက်မယ်ဗျာကဲဒါဆိုရင်တော့ apply လုပ်ကြည့်မယ်apply လုပ်ကြည့်မယ်ကဲဒါဒီနေထားပေါ့ဒါတော့တကယ်လို့ကြိုက်တယ်ဆိုရင်တော့ keep changes ပေါ့နော်ဒါတော့ okay နဲ့လားကဲဒါဆိုရင်အခုပြပေးတဲ့ resolution က1600900နဲ့နေပြီးတော့တော့ resolution ပေါ့နော်ကဲဒါဆိုရင်ဒီနေထားချင်တယ်ဆိုရင်ထားလို့ရတယ်သို့မဟုတ်သူ recommended ပေးထားတဲ့အနေထားနဲ့တော့ချင်တယ်ဆိုရင်တော့လို့ရပါတယ်ကဲဟုတ်ပြီဒါဆိုရင် orientation ဆိုတာ landscape ပါ portrait လုံးမလား portrait ဆိုတာ down လိုက်နော် apply လုပ်လိုက်ပါဒါဆိုရင် down လိုက်ဖြစ်သွားတယ်ဒီလိုမျိုး down လိုက်ဖြစ်သွားတာပေါ့နော်ကဲသူ့ကိုကျွန်တော်တို့ကကဲပြန်ပြီးတော့ပြန်ပြောင်းသွားတယ်ဟုတ်လားကဲဒါဆိုရင် portrait အစားကျွန်တော်တို့က landscape play နဲ့လုပ်ကြည့်အောင်plan လုပ်ကြည့်လိုက်ပါမယ် landscape play ဆိုတာပြောင်းပြန်ကြီးเนาะအဲ့ဒါကိုကျွန်တော်တို့က rubber ကိုပြန်နှိပ်လိုက်ပါမယ်ပြန်ပုံမှန်နေထားပြန်ဖြစ်သွားမှာပေါ့နော်ဒါကြတဲ့ကျွန်တော်တို့ကွန်ပျူတာတွေကိုနှလုံးသွင်းလုံးဒီ monitor နှလုံးသွင်းလုံးရှိတ်ပြီးတော့သုံးတဲ့အားလေးရှိတာပေါ့နော်တချို့ကြတော့ဒီ design တွေဆွဲတဲ့အခါမှာဖြစ်ဖြစ် video edit လုပ်တဲ့အခါမှာဖြစ်ဖြစ်အတန်ပိုင်း online ကိုအဲ့လိုမျိုးခွဲထားခြင်းနဲ့ဆိုရင်တော့ multiple displays ပါမှာဖြစ်ပါတယ် show desktop only on when ဆိုတာလေးရှိတယ်နော်ဒါဆိုရင်ဒီမှာ extend this display over here ပါနော်ကဲနောက်တစ်ခုရှိတာ make text or other items larger or smaller နော် what display should I ဘာ display ကိုရွေးပေးရမလဲအမှစာတွေကိုကြတော့ကိုအကြီးသေးလုပ်ချင်တယ်ဆိုရင်အကြီးသေးလုပ်လို့ရပါတယ်ကဲတို့အနေနဲ့ရှိပြီသေးတယ်ဟိုသေးမယ် adjust resolution ဆိုတာလေးရှိပါတယ် adjust resolution နော်အခုန adjust resolution what display setting should I use ကဲအပေါ်မှာ make text adjust resolution change display setting adjust clear type text ပြန်တော့ဒီနေရာမှာ turn on clear type လို့ရှင်နေဆိုရင်လုပ်လို့ရပါတယ် next ဒါဆိုရင်
just I want to turn all monitors. No, no, only turn the monitor. That one select. Cái đó thì còn đây rồi. Next này là cái đó thì mà không nhận nữa. Cái đó mà nói chuyện your monitor is not radio resolution mà nói chuyện thì cancel lại bỏ. Cái đó tại để vào chứ mà sao nó bố này dùng là tại để vào thì bố này dùng mà menu vào thì cho đó menu vào thì cho đó đấy menu vào thì bao tham đấy xin hết tham đấy cái đi công cho đó tại để vào sẽ lấy sinh hoạt tham đấy mà nãy giờ đó đi mà nó change only the text size instead of changing the size of everything on the desktop only on the text size of the specific item specific item là cô duyệtထားတဲ့ဟာလေးတွေပဲเนาะ message box ရှိမှ palette title ရှိမှ icon ရှိမှ tooltip ရှိမှ title bar ပေါ့เนาะပြီးရင်ဒီကောင်လေးတွေကြိုက်တယ်ဆိုရင်တော့ apply လုပ်လို့ရပါတယ် let me choose one scaling level နဲ့ let me choose apply လုပ်ပါမယ် apply လုပ်မယ်ဟောခဏလေးဆောင်ပေးရမှာဖြစ်ပါတယ် apply လုပ်ပါမယ်ကဲတော့ဆိုရင်အခုပြန်ပြီးတော့ adjust resolution အောင်တော့ပါမယ် adjust resolution advanced setting ထဲကိုဝင်ကြည့်ပါမယ် advanced setting မှာဒီမှာဆိုရင်ကျွန်တော်တို့က NVIDIA GeForce GTA 960 GTA 960ဒါတော့ကျွန်တော်တို့ဒီ graphic ကသုံးထားတာပေါ့နော် GTA 960အရင်သုံးထားတာပေါ့နော်အဲ့မှာကြတော့ adapter ထဲမှာပါတယ်ရှိသေးတယ်ဆိုရင် chip type က GeForce GTA 960နော် graphic က PC type integrated RAMDS GT4 960 G4 GTA 960 version က84နော်ဒါတော့ဒီ graphic နဲ့သက်ဆိုင်တာပေါ့နော် total available graphic memory graphic memory သူကအလိုလို့တာ8150ခွန် MB လောက်တဲ့dedicated video memory အဲ့မှာကျွန်တော်တို့က4096 MB လုံးမယ် system video memory သူအလိုလို့တဲ့ပုံစံမျိုးတွေပြောပြတာပါ share system memory က4061 MB လုံးမယ်ဒီကောင်လေးတွေကိုနောက်ထပ် monitor လေးကိုတော့ကြည့်အောင် monitor screen refresh rate က60 Hz နဲ့တော့တာပေါ့နော်နောက်ထပ်တစ်ခုဒီမှာ color management နော် color management ကိုဝင်ကြည့်အောင်ဒါဆိုရင်ဒီမှာတစ်ခုရှိတယ်ဒီမှာ general PMT monitor MITDC ဆိုတာရှိမယ်နော်ကြည့်တာကတော့ဒီ graphic နဲ့နေပြီးတော့အလုပ်လုပ်တာပေါ့နော် graphic နဲ့နော် graphic နဲ့နေပြီးတော့အလုပ်လုပ်တာပါကြည့်တော့ဆိုရင် identify monitor လေးကိုတစ်ချက်နှိပ်ကြည့်အောင်ကြည့်ရပါပြီဒါဆိုရင်နော် color management မှာတိတ်လို့စရာတော့မလိုတော့ဘူးနော် device profile ဒါပြီးတော့ဆိုရင် close ကိုနှိပ်လိုက်မယ်ဒီကောင်မှာလည်း okay နှိပ်ပါမယ်သူ့ကိုဒီကောင်ကတော့ generate နဲ့ monitor generate နဲ့ PMP monitor generate နဲ့ PMP monitor ကကျွန်တော်တို့ဒီ advanced setting ကိုဝင်ကြည့်တဲ့အခါမှာ monitor မှာ generate နဲ့ PMP monitor generate နဲ့ PMP monitor type ပေါ့နော် monitor အမျိုးအစားတွေပြောတာပါ device type monitor menu picture standard monitor type number location NVIDIA GTA 960ထဲမှာရှိတယ် okay နေလားဒါဆိုရင် resolution ကဘယ်လောက်ထိပေးလဲဆိုတော့သူက
2560နော်ဒီကိုနှစ်တင်ရ1တင်ရ8တင်ရကဒီမှာတူတဲ့များတော့ဗောနော် resolution အရင်ကိုမြင်တော့ဟဲ့ကဲဒါဆိုရင်တော့ဒီဘလူးရဲ DVD တွေကိုကြည့်တဲ့အခါမှာဒီတိုင်း graphic နဲ့ကြည့်မယ်ဆိုရင်လည်းကြည့်လို့ရတယ်ကျွန်တော်နှမျိုးပေးထားတာဟောဒီဘက်မှာ2560ရ1600နဲ့ပေးတယ်ဒီကောင်ကြတော့နော်ကဲဒီရိုးပဲယူထားမယ်ဆိုရင်တော့ဒီနေရာမှာအမြင့်ဆုံးကဒီကိုနှစ်တင်ရ1တင်ရ8တင်ရပဲပေးထားတာဗောနော်ကဲဒါဆိုရင်အခုဒီကောင်လေးကိုယူထားမယ် generate နဲ့ PNP monitor ဆိုပြီးတော့ရွေးထားတဲ့အခါမှာဘယ်လောက်ထိအမြင့်ဆုံးပေးလဲဆိုရင်2560ပေးတယ်1600နဲ့ပေးတယ်ကဲဒါဆိုရင် make this my main display ကိုရဒါတော့အဓိက display အနေနဲ့သွားမယ်ဒီနေ့ဟာတွေတော့ပေါ်ထားလို့ရတယ်ပေါ့နော်ပုံစံမျိုးနဲ့ကဲဒီဘက်ကိုပြန်ရွေးကြည့်မယ်ဘုံမောဒီတိုင်းပြန်ရွေးကြည့်မယ်ဆိုတော့သူက automatic ကိုပြောင်းသွားလိမ့်မယ်နော်ကဲတော့နော်ကြိုက်ပြီးဒီအနေထားတွေကိုကြိုက်ပြီးဆိုရင်တော့ apply လုပ်ကြည့်ပါမယ် apply လုပ်ကြည့်မယ် keep changes ပြီးရင်ဒီအနေထားတွေပဲ okay နေပါမယ်ဒါတော့ resolution recommended size ပေါ့နော်တတ်တယ်ပါ okay ကြည့်ရစမ်း calibrate setting welcome to display color calibration you can improve the color of your display by using color show the color appear accurate next đó gamma too low gamma too high gamma when adjusting gamma on the display trying to get the image to lose the sample the con lên này về group gammaလေးကိုထားချင်တယ်နော် gamma too high အရင်မြင်တော့ gamma too low ဒါနည်းနည်းပေါ့နော် next this ဒါဆိုရင်မြင်မယ်ဒါဆိုရင်ကျွန်တော် gamma လေးတွေချောထားလိုက်ဒါဆိုရင်အလင်းဖြစ်တော့တယ်ဒီကောင်လည်းပုံမှန်နေထားသူ့ကိုနည်းနည်း short ချခြင်းတယ်ဆိုရင်ဒီတိုင်း short ချလို့ရတယ်ပြန်တော့ next ကိုတော့မယ်နော် scale brightness and contrast scale brightness and contrast ကိုကဘယ်ကောင်လေးတွေကြိုက်လဲပေါ့နော်အဲ့မှာ too green too blue too red အနီအောင်ကြိုက်လား too green ကြိုက်လားပေါ့နော် the color balance adjustment determines how much you all grip appear on your display ဘယ်လိုပုံစံမျိုးလိုချင်လဲအဲ့လိုပုံစံမျိုးတော့ရွေးပြရမှာဖြစ်ပါတယ်ကဲကိုကြိုက်တဲ့ပုံစံမျိုးလေးတွေကိုရွေးထားမယ်ပြန်ဒီကောင်လေးတွေ resolution တွေကို short ချမယ်နော်ရရည်နေထားလေးတွေokay ပြန် next နော်you have successfully created a new calibration okay, finish နော်လားကဲဒီလိုပုံစံမျိုးတွေကြာလာတယ်နော်I'm a clear type text ကျုံလာနော် turn on clear type next yes I want to ဒါတော့မလုပ်ရနိုင်ရတာပေါ့နော်ထားလိုက်နော်တူရောဒါဆိုဒီကောင်လေးပိတ်လိုက်တော့နော်အဲ့လိုဆိုတက်တာဆိုရင်တော့ကြည့်လို့ကောင်းသွားအရင်ကြီးအလင်းမရှိတော့ဘူးနော်ပုံမှန်နေထားတော့ကျွန်တော်တို့ကြည့်လို့ရတော့တက်တာဆိုရင်အခုဒီ screen resolution နဲ့ပတ်သက်ပြီးတော့လောက်တယ်လို့မလို့ထင်ပါတယ် screen resolution ကဒီမှာဒီထက်မှရှင်းနေတာပေါ့နော်ကျွန်တော်တို့ဝင်တော့လို့ရှိရင်နောက်ထပ်တစ်ခုကဒီနေရာမှာအခုဒီကောင်လေးနဲ့ဆိုရင်တော့သူလိုချင်တဲ့ပုံစံလေးတွေကိုရွေးလို့ရတယ်နော် advanced setting ဒီမှာကိုဝင်ချင်တဲ့ပုံစံနဲ့ adjust color management monitor ထက်မှလည်းကိုလိုတဲ့ monitor လေးတွေကိုရွေးပြီးတော့အသုံးပြုပေါ့နော်ဒါဆိုရင်ဒီ screen resolution နဲ့ပတ်သက်ပြီးတော့ကျောင်းသူကျောင်းသားရဲ့အနေနဲ့အသုံးပြုရမယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်